မင်္ဂလာပါရှင်။နေ့စဉ်တော်လန်နုပညာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတော်လန်နုပညာသတင်းတစ်ပုဒ်အနေနဲ့ပွဲစီစဉ်တွေက Maryland Music Concert ဂီတဖျော်ဖြေပွဲကြီးအတွက်ပရိသတ်တွေအဆင်ပြေစွာကြီးစုနိုင်မှုစီစဉ်ပေးထားတဲ့အကြောင်းတင်ဆက်ပေးပါမယ်။ American ပြည်ထောင်စု Maryland မှာပြုလုပ်မယ်အဆိုတော်ဦးရေများစွာပါဝင်တဲ့ Maryland Music Concert ဂီတဖျော်ဖြေပွဲကြီးမှာတော့ပွဲစီစဉ်သူတွေကလာရောက်ကြည့်ရှုမဲ့ပရိသတ်တွေအဆင်ပြေပြေကြည့်ရှုနိုင်ဖို့စီစဉ်ထားကြောင်းသိရပါတယ်။ပရိသတ်တွေအနေနဲ့အစားအသောက်နဲ့အမှတ်တရပစ္စည်းများဝယ်ယူနိုင်ဖို့အတွက်ဇန်မာတက်စင်ဝေသားကတ်စ်လဲပေးနိုင်မဲ့မင်းကြီးချိန်ကြားထားရှိပေးထားပြီးပွဲကိုလာရောက်အားပေးမဲ့ပရိသတ်တွေအတွက်ဝန်ဆောင်မှုများပေးနိုင်ဖို့ဗော်လန်တီးယားများလည်းထားရှိပေးထားမှာဖြစ်ပါတယ်။ဒါအပြင်အရေးပေါ်ကျန်းမာရေးဝန်ဆောင်မှုအတွက် Emergency Healthcare Center နဲ့ကျွမ်းကျင် Nurse များထားရှိပေးထားပြီးအမတ်တရဓာတ်ပုံရိုက်ကူးနိုင်ဖို့အတွက် Photo Booth များစီစဉ်ပေးထားပါတယ်။ကားပါကင်အခက်အခဲမရှိစေရန်အတွက်လည်းပတ်ကင်ဇုန်များခွဲထားကာဇုန်မတ်များလည်းစီစဉ်ပေးထားပါတယ်။ဂီတဖျော်ဖြေပွဲမှာတော့မှတ်တမ်းတင်ရိုက်ကူးရေးအတွက်တင်းတီးတန့်ထားရှိတာဖြစ်လို့သတင်းမီဒီယာတွေအနေနဲ့ပွဲကျင်းပနေစဉ်အတွင်းတည်င်းရယူတွင်ရိုက်ကူးခွင့်တွေကိုခွင့်ပြုမှာမဟုတ်ကြောင်းလဲကြိုတင်အတည်ပြုထားပါတယ်။ဒါအပြင်ပရိသတ်တွေကိုလည်းပွဲခက်မှအတွင်းသို့ professional commercial camera များယူဆောင်လာခြင်းကိုကန့်သက်ထားပြီး social media live streaming လွှင့်တာတွေကိုလည်းကန့်သက်ထားတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော်လန်မောပြေဂီတညအစီအစဉ်မှာချင်းတိုင်းသားဆိုတော်များပါဝင်အားဖြည့်သွားမယ်အကြောင်းတင်ဆက်ပေးပါမယ်။လာစဉ်ပုံမှန်ပြုလုပ်နေကြတော်လန်မောပြီဂီတညအစီအစဉ်လေးရဲ့ဒီတစ်ပတ်ဖျော်ဖြေရေးအစီအစဉ်မှာတော့ချင်းတိုင်းရင်းသားဇိုတော်များပါဝင်အားဖြည့်သွားမှာဖြစ်ပါတယ်။တော်လန်ရေးကာလအတွင်းစိတ်ပင်ပန်းမောပန်းမှုတွေကိုခဏတာမောပြေစီဖို့ရည်ရွယ်ပြုလုပ်တဲ့တော်လန်မောပြီဂီတညအစီအစဉ်ကိုဇွန်လ29ရက်စနေနေ့မြမစံတော်ချိန်ည6နာရီခွဲမှာပြုလုပ်သွားမှာဖြစ်ပါတယ်။ဒီစီစဉ်မှာပါဝင်အားဖြည့်ဖျော်ဖြေသွားမဲ့သူတွေကတော့ချင်းတိုင်းရင်းသားတော်လန်နုပညာရှင်တွေဖြစ်ကြတယ်။အွန်ကျဲကျုံ၊ရမ်ယူကေလင်း၊ခက်ဆဗယ်မြူရယ်လင်းနဲ့ဒေးဗစ်ငူတူရယ်တို့ပဲဖြစ်ပါတယ်။ဒီလအစီအစဉ်လေးမှာပါဝင်တက်ရောက်နားဆင်လို့တဲ့ပရိသတ်တွေအနေနဲ့ OFB Fundraiser များကျင်းပပြုလုပ်လျက်ရှိတယ်။ campaign တစ်ခုခုမှာပါဝင်ထောက်ပို့ပြီး Messenger ကသွားရောက်စီးရင်ပေးသွင်းယုံပြီးပါဝင်နိုင်မှာပဲဖြစ်ပါတယ်ရှင်။နောက်ဆုံးဒေါ်လန်နုပညာသတင်းတစ်ပုဒ်အနေနဲ့စစ်တီတော်တို့တေးသွား Music Elven ရောင်းချတဲ့ campaign လေးမှာပြည်သူများပါဝင်ရန်ဖိတ်ခေါ်ထားတဲ့အကြောင်းတင်ဆက်ပေးပါမယ်။ပြည်တော်ဝင်တေးဖွဲ့သားတွေရဲ့စစ်တီတော်တို့တေးသွား Music Elven ရောင်းချတဲ့ campaign လေးကိုပြီးခဲ့တဲ့ဇွန်လ၁ရက်နေ့ကစတင်ရောင်းချခဲ့ပြီးလက်ရှိအချိန်ထိ campaign ရဲ့ရောင်းအားတွေတိတိတသားနဲ့နေသေးကြောင်းသိရပါတယ်။ဒီ campaign ဟာတောင်ပိုင်းစစ်ဒေသမြေပြင်မှာစစ်စည်ရေးတွေစောင့်ရနေတဲ့Special Operation Group SOG စစ်ကြောင်းအတွက်လိုအပ်ချက်တွေဖြည့်ဆည်းနိုင်ရေးရည်ရွယ်ပြုလုပ်တာဖြစ်ပြီး SOG စစ်ကြောင်းဟာလည်းတိုက်ပွဲပေါ်ဆောင်တာတွေနဲ့စကန်သိန်းတိုက်ပွဲအောင်မြင်မှုတွေမှာမှတ်တမ်းကောင်းတွေပိုင်ဆိုင်ထားတဲ့စစ်ကြောင်းလည်းဖြစ်ပါတယ်။လက်ရှိမှာ SOG စစ်ကြောင်းဟာအင်အားတိုးချဲ့မှုများနဲ့မြေပြင်စစ်စင်ရေးများကိုလုံဆောင်လျက်ရှိပြီးတစ်ဖက်မှာလည်းပြည်တော်ဝင်တေးအဖွဲ့သားတွေရဲ့စစ်တီတော်တို့တေးသွား Music Elven ရောင်းချတဲ့ campaign လေးနဲ့စစ်ကြောင်းအတွက်လိုအပ်တဲ့အရာတွေကိုဖြည့်ဆည်းနိုင်ဖို့လှုံ့ဆော်လျက်ရှိပါတယ်။ကမ်ပိန်းကာလကိုဇွန်လ၁ရက်နေ့က30ရက်နေ့အထိအချိန်တရသတ်မှတ်ထားပြီးကမ်ပိန်းစတင်တဲ့နေ့ကစပြီးရက်20ကျော်ကြာယနေ့အချိန်ထိသတ်မှတ်ထားတဲ့ကျပ်သိန်း3000တာဂက်ရဲ့ဆယ်ရာခိုင်နှုန်းသာရရှိသေးတဲ့အတွက်ပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ပေးကြဖို့ကိုလည်းကမ်ပိန်းအဖွဲ့သားတွေကဖိတ်ခေါ်ထားပါတယ်ရှင်။ကျမကနေဦးမေပါ။